မကွေးတိုင်းဒေသကြီးမကွေးမြို့မာကြီးကံကျေးရွာအနီးမှာရှိတဲ့ပင်မလျက်စက်ဓာတ်ခွင့်ရုံအတွင်းမှာရှိတဲ့ Face Transformer နှလုံးပျက်စီးခဲ့တဲ့အတွက်မကွေးနယ်အရင်နှံကျောင်းမြို့တို့မှာလျှင်စင်မီ9ရက်ဆက်ပြတ်တောက်မှုဟာနှစ်တရာအတွင်းမှာတကြိမ်သာဖြစ်တဲ့အဖြစ်မျိုးဖြစ်ခဲ့ပြီးနောက်နောက်မှာအဲ့လိုမဖြစ်စေဖို့အတွက်ကာကွယ်မှုတွေဆောင်ရွက်သွားမယ်လို့တိုင်းဒေသကြီးအစိုးရအဖွဲ့တဘာဝတင်ရစာတလျှင်စင်နဲ့စွမ်းအင်ဝင်ကြီးဦးမြင့်စောကပြောပါရယ်မကွေးမြို့ပင်မလျက်စက်ဓာတ်ခွင့်ရုံအတွင်းမှာရှိတဲ့ Transformer ပေါ်ကိုဧပြီလ30ရက်နေ့မနက်6နာရီကျော်ကရှင်းတက်ရာကနေ ground ကျပြီး Transformer နှလုံးပျက်စီးခဲ့ရတာဖြစ်ပါတယ်။ Transformer တွေပျက်စီးခဲ့မှုကြောင့်မကွေးမြို့လျက်စက်ဓာတ်ခွင့်ရုံကလျက်စက်ပမာဏ85ရာခိုင်နှုန်းခန့်ပြတ်တောက်လျက်ရှိကြောင်းအဲဒီအတွက်ကြန့်ရှိတဲ့လျက်စက်လိုင်းတစ်လိုင်းနဲ့မကွေးမြို့ပေါ်ရက်ကွက်တွေမှာရေနံကျောင်းမြို့အတွက်အုပ်စု၄စုခွဲပြီးတနေ့ကို3နာရီ2ကြိမ်ခွဲက6နာရီအလဲကျလျက်စက်မီပေးဝေခဲ့တာဖြစ်ပါတယ်။လျက်စင်မီစတင်ပြတ်တောက်ခဲ့တဲ့ဧပြီလ30ရက်နေ့ညနေပိုင်းကစပြီးမကွေးမြို့ပေါ်ရက်ကွက်တချို့မှာရေအခက်အခဲတွေကြုံတွေ့လာရပြီးဆေးရုံစာတင်တိုက်စာတင်ကျောင်းစတဲ့နေရာတွေအတွက်လူမှုရေးပရဟိတအဖွဲ့တွေဌာနဆိုင်ရာတွေကရေလူရန်ပေးနေရတယ်လို့သိရပါဗျ။ဒီနေ့ညနေကစွမ်းအဖွဲ့မင်းတို့နဲ့အဖွဲ့နေပြီးတော့နေရောက်မယ်ရောက်ပြီးတော့သူညကိုစစ်ဆေးမယ်စစ်ပြီးတော့အဲ့ထန်မမာနေသေးကိုကျွန်တော်တို့ကမိမိတ်ထက်ကြီးမယ်မိထက်လို့အဲ့ထဲကမှ6နာရီအထိထည့်လို့မှအဲ့ transformer တွေထဲမှာဘာမှအပြည့်နာစာမရှိတော့ဘူး okay ပြီဆိုရင်ဒါလွတ်သွားမှာပဲရာသီဥတုပူပြင်းလွန်းချိန်မှာလျှက်စင်မီရက်ရှည်ပြတ်တောက်နေတဲ့အတွက်ရေအခက်အခဲတွေကြုံတွေ့နေရတာနဲ့ပတ်သက်ပြီးမကွေးမြို့ပေါ်မှာရှိတဲ့ပြည်သူအချို့ကအစိုးရအဖွဲ့ကိုဝေဖန်မှုတွေရှိနေတယ်လို့သိရပါဗျ။ဒီအခြေအနေတွေနဲ့ပတ်သက်ပြီးတော့လည်းဦးမြင့်ဆောင်ကအခုလိုပြောပါဗျ။ကျွန်တော်တို့တိုင်းလို့ရတာလည်းမင်းကိုမပြတ်စေချင်ပါဘူး။ဟိုဝန်ထမ်းတွေကလည်းဒီလောက်မပြတ်စေချင်ဘူး။ဒါပေမဲ့ဟိုကအနှစ်တရာလောက်မှဂျိန်ဖြစ်တဲ့ဖြစ်ပျက်ဖြစ်သွားတာ哦။အိုအဲ့ဒီအဖြစ်ပျက်မျိုးကိုကျွန်တော်တို့ကပြီးခဲ့တဲ့နှစ်နှစ်ကအဝမှာမင်းဘူးမှဖြစ်သွားတယ်ကြာ။ငွေတက်လို့ငွေတက်လို့ဖြစ်တော့အဲ့လိုပဲ transformer တစ်လုံးကျွန်းလဲလိုက်ရတယ်။အဲ့ဒီအဖြစ်မျိုးကိုမဖြစ်အောင်ဆိုပြီးတော့ကျွန်တော်တို့ပြည်ဆောင်စုကကျွန်တော်တို့ဝန်ကြီးဌာနနဲ့အခုလုံးကအကာအကွယ်ပါဆိုပြီးတော့ကျွန်တော်တို့ဟိုပါပေါ့ဗျာ။ဒီသွပြားတွေနဲ့ငွေတို့အဲ့ဒီရှင်းတို့မတက်နိုင်အောင်ကျွန်တော်ကာကွယ်ထားပါတယ်။ဒါပေမဲ့ဒီကအောက်ကနေတက်တာမဟုတ်ဘူးအပေါ်ကနေပြုတ်ကြတာဆိုတော့ဒါဟိုခဲတဲ့အဖြစ်ဖြစ်ဖြစ်သွားတာပေါ့ဗျာအစိုးရအဖွဲ့ကလည်းရောအစိုးရအဖွဲ့တွေမကအခုမကွေးမင်းမှရှိတဲ့ဒီအောင်မြင်ပရိဒါအဖွဲ့တွေကရောအမြန်ဆုံးမီးလင်းနိုင်ရေးအတွက်ဒါပြီးတော့ဖြစ်နိုင်ရေးရေမပြတ်ဒီရေးအတွက်ကိုအချိန်နဲ့တကြိမ်ကြီးတော်တော်စူးစမ်းနေကြပါတယ်နောက်ကိုလည်းအဲ့ဒါသင်္ကန်းမှာပေါ့ဗျာဒီတစ်ခါတော့ဟိုအပေါ်ကနေမပြတ်နိုင်အောင်ဘယ်လိုကာကွယ်ရမလဲဆိုတဲ့အစီအစဉ်မှာကျွန်တော်ရှင်းလာတော့မှာပေါ့လျှက်စင်မီရက်ရှည်ပြတ်တောက်နေမှုကြောင့်မကွေးမြို့ပေါ်မှာရှိတဲ့အဆက်ပစ္စည်းဆိုင်တွေမှာမီးစက်တွေအဝယ်လိုက်နေကြောင်းမကွေးမြို့မှာနေထိုင်တဲ့ပြည်သူအချို့ဟာရေချိုးဖို့အတွက်မီးလာတဲ့အပိုင်းအလိုက်ဆွေမျိုးနှိစက်နဲ့မိတ်ဆွေတွေအိမ်ကိုသွားရောက်ရတာ AR မြစ်ကိုဆင်းပြီးရေချိုးရတာတွေပြုလုပ်နေရတာဖြစ်ပါတယ်လျက်စက်ခွဲရုံအတွင်းလုပ်ငန်းလုပ်ကိုင်နေသူတွေအတွက်မကွေးမြို့ပေါ်ကစာတင်တိုက်တွေလူမှုရေးပရဟိတအဖွဲ့တွေကစားတော့ဖွေရတွေကိုကြီးလူရန်ပေးနေရလို့သိရပါဗျ။